7 Studio ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အခုလို COVID-19 ရောဂါဖြစ်ပွားနေတဲ့ကာလမှာဒီသားသမီးရဲ့ပညာရေးအချိန်နှောင်းနှေးမှာကိုစွန့်ရင်နေတဲ့မိဘတွေအတွက်ဒီကနေ့မှဆိုလို့ရှိရင်တော့သတင်းကောင်းလေးတစ်ခုကိုပြောပြပေးရှင်ပါတယ်အာဒါကတော့ဒါအိမ်ကနေနေပြီးတော့ online ကနေစတင်လို့ရအောင်အတွက်ဒီ concept 8ကနေပြီးတော့ application တစ်ခုကိုဖန်တီးပေးပြီးသွားပြီလည်းဖြစ်ပါတယ်အာဒီနေ့မှဆိုလို့ရှိရင်ဒီ application နဲ့ပတ်သက်ပြီးတော့ဒီမှာဘယ်လိုအသုံးပြုရမလဲဘယ်လိုအကြောင်းအရာတွေပါမလဲဆိုတာနဲ့ပတ်သက်ပြီးတော့ဒီကတာဝန်ရှိသူတယောက်နဲ့ဆွေးနွေးပြောပြပေးသွားမှာပဲဖြစ်ပါတယ်ရှင်ဆရာမင်္ဂလာပါမင်္ဂလာပါညီမဟုတ်ပထမဦးဆုံးအနေနဲ့ကိုယ့်ရဲ့နာမည်နဲ့ဒီ concept အိမ်မှာတာဝန်ယူထားတဲ့အပိုင်းကိုပရိသတ်ကိုမိတ်ဆက်ပေးပါအောင်ရှင်ဟုတ်ဟုတ်ခုနာမည်ကစိုးထပ်ပါကိုကဒီ concept base မှာအခုလက်ရှိ CEO အနေနဲ့လုပ်နေပါတယ်ဒါဦးဆောင်ပြီးတော့ဒီ team စေပေါ့နော်လက်ရှိ concept base ရဲ့ပတ်သက်တဲ့ဟာတွေအားလုံး manage လုပ်ပေးတာပါဟုတ်ကဲ့ပါရှင်ဟုတ်ပထမဦးဆုံးအနေနဲ့ပေါ့ဒီ concept 8 application ဘယ်လိုကြောင့်စပြီးတော့လုပ်ဖြစ်ခဲ့တယ်လဲဆိုတာလေးပြောပြပေးပါအောင်ရှင်ဟုတ်ဒါပြောမယ်ဆိုတာနည်းနည်းရှင်းတာပေါ့ဒါအချင်းချုပ်လေးပြောရတာပါဟုတ်ကဲ့ပါရှင်အဲ့တော့ကိုကဒီ2000နဲ့မပေါ့ငယ်တည်းရပေါ့ကိုငယ်တည်းရကိုဒီပညာရေးနဲ့ပတ်သက်ပြီးတခုပြောင်းလဲမှုတခုလုပ်ချင်တယ်အဲအဲ့တုန်းက25 26လောက်ပေါ့နော်ဒါဘာလို့ဆိုတော့ဒီပညာတက်မှဒီနိုင်ငံတိုးတက်မယ်လို့ကိုယုံကြည်တယ်ဘာဖြစ်လို့လဲဆိုတော့အခုဒါပြန် trace လောက်ကအခုမိသားစုတွေမှာပါတာပေါ့အခုရအဖိုးကလဲသမားလဲတော့မပိုင်ဘူးပေါ့နော်ဒါပေမဲ့ဒီလိုလဲသမားတယောက်ရမိရဒီလိုနေရာမှာလာလို့လုပ်တယ်ဆိုတော့ပြောမယ်ဆိုရင်တကယ်စဉ်းစားကြည့်မဖြစ်နိုင်ဘူးလို့ထင်လောက်တယ်ပေါ့အဲ့တော့အခုတို့မိသားစုအမှန်ပြောရပေါ့မင်းအဖိုးဒီလိုမျိုးပညာတက်စေခြင်းနဲ့စိတ်တခုရှိရဟာဒါတော်ပြောင်းလဲမှုတခုဖြစ်လာတယ်ပေါ့အဲ့တော့ကျွန်တော်အခုကလိုက်ကြည့်တော့အများစုပေါ့ဒီအခုထိပါအခုဒီတထေးနေတဲ့ဇာတ်ပြောဘူးလေအခုတကယ်အဲပညာတက်နေတဲ့ဇာတ်ပြောဘူးလေအခုဒီခက်မှာဘာများပြောကြလဲဆိုတော့ဒီထွက်ပြကြတာအများစုပေါ့နော်ဒီလိုမျိုးနေရဆိုတာဒါဆိုတာပတ်စံရှိရလူပဲလုံနိုင်တယ်ဘာလို့ညာတော့ပေါ့ဒီလိုခွင်းတခုပဲပေါ့နော်ပြီးတော့တချို့ကြတာဒီပညာရေးဆိုတာဘယ်တော့မှကောင်းပြောင်းလဲမှာမဟုတ်တော့ဘူးကောင်းမှာမဟုတ်တော့ဘူးနိုင်ငံကမတိုးတက်နိုင်မှာမဟုတ်တော့ဘူးပေါ့အဲ့ဒီခါတွေကအကငငယ်55 6ငငယ်တွေကကြားလာတော့ဒါပေမဲ့အခုရင်းထဲမှာဘာရှိနေလဲဆိုအဲ့ဒီအရွယ်တွေကရှိနေတာမဟုတ်ဘူးပေါ့နော်ငါတို့ပြောင်းလဲခဲ့တယ်ပေါ့အဲငါအဖိုးကဒီလိုမျိုးစွန့်လို့ပြီးတော့သူဒီလဲအကုန်စွန့်လဲသမားလဲလုံးဝင်တယ်ပေါ့အကုန်စွန့်ပြီးစိုက်ကားနေရန်ကုန်မှာလှုပ်ပါညာတွေကစတာပေါ့ဘဝအဲ့ကနေပဲသူသားသမီးတွေအကုန်ပညာတက်ကမဲ့စိတ်တစ်ခုပဲရှိတယ်သူရွယ်ချက်ပြောပါတယ်အဲ့အဲ့ဒီရွယ်ချက်တစ်ခုက second generation ပြောင်းသွားတာပေါ့ second generation ကနေကြတော့လဲငါအဖိုးအဖေတွေမိကြတော့ငါသားသမီးဟာလှုပ်ပဲပေါ့နော်ဟိုသူတို့ထမင်းတစ်ခွက် short size short size သူအိမ်မှာမနေရမနေရဒါဘလို့ဖြစ်ဖြစ်သူအိတ်လို့ရရင်ပြီးတော့တနေ့တစ်လုံးထမင်းစားလို့ရရင်ပြီးတော့အဲ့ဒါနဲ့ပဲငါသားသမီးငါတို့မသင်တဲ့ပညာကိုသင်ရမယ်ဆိုပြီးတော့ဒါကျွန်တော်တို့အမေရိကန်မှာကြောင်းတက်ခိုင်းနေကိုတက်ခဲ့တယ်ပေါ့နော်ဒီလိုနဲ့ထားခဲ့တာပေါ့ဒါလည်းလုံရင်လည်းစီးပွားရေးတချို့အဆင်ပြေလာလို့အဆင်ပြေတာပေါ့နော်အဲ့တော့အဲ့ဒီဟာကိုကြည့်ကြရင်အကိုကဘာဖြစ်လဲဆိုတော့ပညာတက်တယ်ဆိုရင်ပညာတက်မယ်ဆိုရင်ဒါမိသားစုကပညာတက်အောင်လုပ်မယ်ဆိုရင်သူရဲ့ generation เนี่ยပြောင်းသွားမှာ generation เนี่ยပြောင်းသွားရဆိုရင်ဒါမိသားစုတိုင်းအောင်ပြောင်းလဲမှုလုပ်နိုင်ဆိုအခုမြင်လာတယ်ပေါ့အဲ့ဒါဆိုပညာရေးအရေးကြီးဆုံးပါအဲ့တော့55 6တည်းကဘုံငယ်တွေကလည်းလို့အတွေ့ရရှိတာပေါ့နော်တခုလောက်ကဘာလောက်ကမှတော့မသိဘူးပညာရေးနဲ့ပတ်သက်ပြီးငါတခုတောင်းတနေရတယ်ဝင်ပါပြီးလှုပ်ပေးခြင်းတယ်ပေါ့အဲ့တော့55 6မှာဆိုရင်ကြောင်းထောင်လာပဲပေါ့ဟိုကြောင်းထောင်တယ်လေကြောင်းဆိုကြောင်းပိုကောင်းတဲ့ကြောင်းထောင်မယ်ပိုပြီးတော့ကြီးတဲ့ကြောင်းလုပ်မယ်ဒီအတွေ့ပဲရှိတော့ဒါပေမဲ့ဒီ US မှာအခုစာသင်နေနေခဲ့တယ်အဲ့မှာအကိုရဲ့ပြောမယ်ဆိုရင်အချိန်80ခန်းလောက်ကဒီopen course နဲ့သင်ခဲ့ရတာပေါ့ online တချို့ရ YouTube video တွေပေါ့အဲ့ program တွေသင်ခဲ့ရတာပေါ့ဥပမာဆိုရင် physics ဆိုရင်ဟို MIT ကဒီ Walter Lewin နဲ့ဒီ physics course တွေကိုကြည့်ပြီးသင်ခဲ့တယ်အကြောင်းမှကြောင်းဆောင်းမှတ်ဖြည့်တယ် credit ရတယ်အဲ့လိုမျိုးပေါ့အဲ့တော့အဲ့လိုမျိုးသင်တာများတော့ဩပေါ့နော်ဒီဟာမျိုးငါလောက်လာတာပဲပြီးမသိဘူးဆိုရင်ကိုကသင်ချာယူခဲ့တာဆိုတော့ mathematics stack exchange နဲ့မိကုန်းနဲ့မေးတယ်ဒါမျိုး discussion နဲ့လုပ်တယ်ပေါ့အဲ့တော့အကုန်လုံးကအချိန်က online နဲ့ပဲပေါ့တကြောင်းမှတနားရီသင်အပြင်မှာတော့3နာရီလောက်စာပြန်သင်ရတာပေါ့ပြန်ဖတ်ကြတာပေါ့နော်ပြန်လောက်ရတဲ့ပုံစံမျိုးသွားတာဆိုတော့အဲ့တော့အဲ့လိုမျိုးလောက်ခဲ့တော့ဒီနိုင်ငံမှာလည်းတကယ်တမ်းကဒီလိုမျိုးပညာရေးလောက်ပြီးခဲ့မယ်ဆိုရေရှည်မှာလည်းကိုဖြစ်လာမယ်လို့မြင်တယ်လောက်မယ်ဆိုရင်လူတိုင်းကတစ်ချက်နေနဲ့ဒါ technology သုံးတာပေါ့အဲ့တော့တစ်ချက်နေနဲ့လူတိုင်းကဈေးသက်သာတိုင်းလောက်သင်လို့ရမယ်နှစ်ချက်နေနဲ့တကယ်တက်တဲ့ပညာရှင်တကယ်တက်တဲ့ဆရာတွေဆရာနေပြီးဈေးမကြီးပဲနဲ့သူလွယ်ကူနဲ့ပဲနေရမှာဆိုနေရမှာရွေးအခုလို့သင်လို့ရအခုအဲ့ဒါကိုမြင်ခဲ့ရကိုတိုင်းကလောက်ခဲ့ရဆိုတော့လေအဲ့ဒါမျိုးတော့လောက်ချင်တယ်ဆိုတာရှိခဲ့တယ်အဲ့အရာကအခု master တက်တဲ့ခါကျတော့ဗောနော်အဲ့အဲ့မှာစိတ်ထားစိတ်တက်ကပူပြင်းပြလာတာဗောဆိုအဲ့ကျတော့တကယ်လဲတငယ်ချင်းတွေကလည်းတိုက်တွန်းနဲ့အားပေးတယ်သူတို့ကလည်းပြီးနောက်ခါကျအမှလည်းတချို့အဲ့လိုမျိုးအခု approach တွေပေါ်လာတာဗော approach ဆိုင်ကအဲ့လိုမျိုးလုပ်ငန်းတွေပေါ်လာတာဥပမာပြောမယ်ဆိုရင်ဟို Udemy တို့ course တွေဆိုပေါ်တိတ်မကြသေးဘူးတကယ်ပေါက်လာဆိုတာလေဒီဒီမှာမိနောက်တစ်ခုကျ Khan Academy ဆိုတာလည်းအခုဒီမှာရောက်ပြီးသင်တော့မှစပြီးတော့ပေါ်လာတော့မှရှိတယ်နာမည်ကြီးတာမဟုတ်သေးဘူးဗောအဲ့လိုမျိုးဗောနော်အဲ့တော့ဟိုဟိုကတင်ခဲ့တာဟိုမှာ new us မှာနေခဲ့ဆို6နှစ်ဟာ6နှစ်လောက်ရှိသွားပြီ။နောက်ပြီးဒီမှာပြန်လာပြီးလောက်တာဆိုတော့လေအဲ့မှာတာကင်မှာဟိုမှာအဲ့တော့မြင်တွေ့ခဲ့တာအများကြီးပေါ့နော်အခု2010ခုနှစ်မှာ US ရောက်တော့ဟ
หัวบ่อามาสาบีแล้วกูตักกระโดมาหัวสาบีชีเดียดีดีออนไลน์โปรแกรมตักคู่บ่อสาบีเล่าเนี่ยแบบชีเดียฟิสิกส์มาเออเรามีอะไรบ่อไอ้เราไอ้การสาบีแล้วกูที่เซ็นเนต้ากาลาเปล่ามาวันเด็กคิดคู่ลงมีเงี้ยเราชิฟต์คู่เพื่อต่อเราไอ้เราไอ้เรามีมาหนึ่งมาเพื่อนอะไรเราก็มีเงี้ยบ่อเนาะไอ้เรากูรันกูรันในบีเราตักเข้ามีตัวมาบ่อเวลามางานดูเนี่ยเว็บไซต์ดิมาแบบมาซื้อโฟนนี่นะตรงน่ะมาเราเนี่ยโฟนนี่นะก็ปูซีบอร์ดให้ใส่ปูตรงปูรวยเลยป่ะเนาะโฟนอ่ะแล้วปูมาอะแล้วบาเพลโลดิคุมดาตรงนั้นเนี่ยนี่แล้วดูโฟนเองลงซะพี่ก็เล่ามั้ยป่ะเนาะถ้าส่วนบดุมซุซะตรงนั้นไอ้กะนี่มาดูตั้วมั้ยอะแล้วอดิก็เยอะจังก็บาเลยโหลပြောได้ขาจังทีนี้ไงเปลี่ยนตัดเสียจังเลยอะแล้วอกูโหลไปเปียงแล้วตรงเนี่ยตุนยายเลยเปียงให้ไม่กูเห็นเลยแต่ปัญญาอีอ่ะอดิก็จ๋าเลยถ้าซะไปโหลกูเห็นเลยဒါနဲ့ဆိုရင်အားလုံးဖြစ်နိုင်မယ်လို့ပြောမြင်တယ်။အဲဒါမှအခုအများကြီးဆွတ်လို့ပြန်ရလာခဲ့တော့ပေါ့။ဆွတ်လို့အခုဆိုရင်ဒါဟိုတခြားနဲ့ bachelor တက်တယ်။အဲပြီးသွားတဲ့ခါကျတော့ master ဆက်တက်တယ် scholarship တော့လက်ကားတက်ကြတာပေါ့။ပြီးစာပါပြန်သင်ပြီးရတော့အကြောင်းပါ။အဲဒါပြီးသွားတော့ဟိုဟိုမှာက degree ပေါက်တယ်။အဲ့တော့ choice ကရှိတာပေါ့။ PhD ဆက်လုပ်ပြီးတော့ US မှာနေမလား။ degree ရှိရအတွက်ဟိုမှာဆက်နေမလား။အဲဒီမှာပြန်နေမလားပေါ့။နေ့စဉ်မေးတဲ့မိန်းကောင်ပါလဲဆိုအခုအများနဲ့မေးတာတို့ဒီမှာပြန်လာခဏလောက်ပြပါသေးပြီးတော့ပြန်သွားခက်ခဲတာပေါ့ဒီမှာလောက်ကကျန်းတတ်တာပေါ့ဆိုတော့တော့ပြန်သွားတဲ့ခါကျတော့ကိုမေးတယ်မေးကွာဟိုအမြဲအိတ်လို့မရတာမေးတယ်မေးတယ်တခုပေါ့နော်အကယ်လို့အခုအသက်30ဆိုရင်30ပြည့်တော့မှာပေါ့အဲ့တော့နောက်ဆက်နှစ်ဆိုထက်40ဆိုရင်ဆိုထက်မင်းဒီလိုသက်30မှာဒီအလုံးမလုပ်ဖ ೇನೆ ဓာကြီးကိုဆွန့်လို့ပြီးတော့ဒီဟာဒီဟိုမှာနေပြီးလောက်ဖို့အတွက်ကိုမဖြစ်လာပါနော် regret ဖြစ်မလားပေါ့နောက်သားရမလားပေါ့အဲ့ချိန်မှာအနှိမ့်တင်နေစေမင်းနဲ့မင်းကတူတူပဲမိနောင်လာရမယ်ဆိုတော့အဲ့တော့ USA ဘာမှမဟုတ်ပါဘူးဘဝကြီးမှာတော့တခု impact တခုအရေးကြီးတယ်ကိုမြင်လာတယ်အဲ့တော့တယောက်ဆက်တာသွားလဲအများကြီးကြိုးကြီးရှိတယ်ပြီးကလည်း border ပါတယောက်နေနေဆိုတော့ဒါနောက်ဘဝနောက်ဘဝမှာတယောက်ဆက်တောင်းလောက်ပြီးအများကြီးပါဖြစ်တယ်လေပြီးတော့အကုန်ငယ်ငယ်တည်းကဆရာဖြစ်ချင်တာဆိုတော့လေစာသင်တာဝါသနာပါဆာလို့ဆိုတော့ငါ US ပါနေရဆိုရင်ဘယ်နှယောက်ဘာကောင်းအောင်လုပ်ပေးနိုင်မလဲလာခရရဲကောင်းထားတဲ့စာရင်မြန်မာနိုင်ငံမှာဆိုရင်ရတာမရတဲ့စာရင်ခဏနေအောင်အရင်ဆုံးပထမဆုံးမြင်ရမှာပါလဲဆိုတော့တိကျက impact ရှိရဆိုအမြင်အလုပ်ပေးနိုင်တယ်။ပြီးရင်စာတွေတက်အောင်လုပ်ပေးနိုင်မယ်လို့ကိုမြင်တယ်။ပြီးရင်အကူကဟိုအခုဆိုတော့အရန်တော်တက်တာမဟုတ်ပါဘူး။ဒါတကဘောင်းနဲ့ရှင်ပြောတာပေါ့နော်။တကဘောင်းလုံးမှာဆိုအခုတက်တော်တက်တဲ့လူအများကြီးရှိတယ်။ US မှာဆိုရင်အခုတက်တဲ့လူတွေအများကြီးရှိတယ်။လုပ်ပေးနိုင်တဲ့လူတွေအများကြီးပဲ။အဒီတန်ငယ်မှာလုပ်ပေးနိုင်တဲ့လူတွေနည်းတယ်ရှင်ပြောရမယ်ဆိုရင်။အဲ့တော့ဒီမှာလုပ်ပေးမယ်ဆိုရင်ပို့ပြီးတော့အကျိုးရှိမယ်။ impact ကကို impact ကပို့ကြီးမယ်။ပြီးရင်လိုတဲ့တကယ်လိုအပ်တဲ့နေရာဖြစ်တယ်။ပြီးရင်ကိုနိုင်ငံကိုပြည်သူကိုလူမျိုးလည်းဖြစ်တယ်။အဲ့တော့ဟိုဘာမှမလုပ်ပေးနိုင်တဲ့အကြောင်းမရှိဘူးမရွေးချယ်နိုင်တဲ့အကြောင်းမရှိဘူးเนาะအဲ့တော့အခု TV ကိုအခု revoke လုပ်လိုက်တယ်ဆက်မသွားတော့ဘူးပြတ်သွားပြီပေါ့เนาะအခုဆိုရင်ဒီမှာနိုင်ငံမှာလည်းဆက်ပြီးနေရတယ်အဲ့တော့ဒီမှာအခြေဆုံးပြစ်ပြီးတော့ဒါဟိုပဲ design မှန်နဲ့ဒီမှာနိုင်ငံကြီးပညာတတ်ပါစီဆိုတဲ့ UI ချက်တစ်ခုနဲ့ပေါ့ဒါအခုရဲ့ဟောပေါ့เนาะအဲ့ကစတာပေါ့နောက်ပိုင်းတော့အခုရည်ရထားတာအများကြီးရှိတာပေါ့ပြထားတာတွေသိရတယ်ပတ်စံရှိမှလုပ်လို့ရတယ်လေအဲ့တော့တက်အနေနဲ့ကစတယ်ဒါနဲ့စမယ်အဲ့တော့ဒါဖြစ်အောင်လုပ်မယ်ဖြစ်သွားပြီဆိုရင်အများကြီးညှို့ထားလိုက်ရှိအများကြီးဖြစ်နေတယ်နိုင်ငံတော်ပေါ့နော်အဲ့လိုမျိုးပေါ့အဲ့အဲ့ကစတာပေါ့ဒါပထမခြေလမ်းပေါ့ပြောမယ်ဆိုရင်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်အဲ့တော့ဒီ concept eight ကရောဘယ်လိုမျိုး product မျိုးလဲကွာ concept eight ကအဒီဦးနာကကျွန်တော်ပြောခဲ့တယ်လို့ပေါ့အဲတက်ကနှီးပညာလဲလောက်တာကိုကနှီးပညာဆိုတော့ technology ပေါ့ဒီနိုင်ငံနှီးပညာဆိုတော့နှီးပညာအများကြီးလောက်လို့ရတယ်ဒါပေမဲ့ကိုကအလွယ်ကူလူတိုင်းသုံးနိုင်ပြီးဈေးအပေါ်ဆုံးသက်သာဆုံးတယ်လူတိုင်းတို့အသုံးတယ်ဖုန်းပေါ့ဖုန်းနဲ့ဖုန်း app ဖုန်း app ပါမှာကိုက iOS တက်မလို့ android app လောက်ထားတယ်အဖေလို Android တဲ့ဘက်လုံးလဲဆိုတော့ပွာပွင့်နေပြောတာပေါ့နော် iOS ကလုံးမယ်ဆိုရင် cost ရှိတယ်ပြီးတော့ team ထပ်လို့တယ် team ဆိုရင် developer တွေငှားပြီးလောက်ပါတာပေါ့နော်အဲ့လိုတယ်ဒါပေမဲ့ Android ကကျတော့အခုဒီ market မှာ user က 90% ကျော်လောက်ကသုံးနေတာဆိုတော့လေအဲ့ကနေ first step ဆိုတော့လေကိုကအဲ့တော့ Android နဲ့စာပေါ့ဒီ Android မှာအဆင်ပြေတယ်သူကိုကြည့်တော့ကိုသုံးတယ် market demand ရှိလာဆိုတော့ iOS ကမထပ်ပါဘူးလောက်ပါတယ်အဲ့တော့ Android appပြန်အခုကဘာလို့ Android app ထုတ်လဲ Android app ကဘာလို့တာဆိုတော့တကယ်တမ်းလောက်တာကိုကဗီဒီယိုကွန်တန့်နေခရိတ်လောက်တာကိုကတကယ်တက်တဲ့ဆရာကြီးဆရာပေါ့နော်ဥပမာဆိုရပါတင်ချာဆိုအခုပြန်တင်ပေးထားတာလေအခုနဲ့တွဲပြီးတော့တင်တဲ့လူငယ်တွေပါတယ်ကိုကလူငယ်တွေပို့ပြီးတော့ဟိုတွဲလောက်တယ်ဘာလို့ဆိုအခုကိုတိုင်းလူငယ်တယောက်ဖြစ်တယ်ဒီလူငယ်တွေမြေတော့ဖောက်ပေးခြင်းတယ်ဒီမှာနိုင်ငံမှာတကယ်တော်ပြီးတကယ်တက်တဲ့လူငယ်ရှိတယ်နေရာမရတဲ့လူတွေပေါ့နော်အဲအဲ့လိုမျိုးအခုဆိုရင်ဆိုရပါဆိုတင်ချာသွားဆိုရင်အဲတယောက်ဆိုရင်ဝင်တော့တာဆိုရင်ပထမဆုံးလောက်ကကောင်းစီသူကောင်းစီသူဆိုရင်မြန်မာနိုင်ငံမှာဒါတော်တော်လေးအမှတ်များတယ်ပြီးရင်တော်တော်လေးတော်တယ် point view မှာသူတက်သွားပြီးတော့သူအခုဆို US မှာသူ UC Berkeley မှာတက်တယ် UC Berkeley ဆိုရင်ဒါ top 10ကျောင်းမှာတက်ပါလို့မအောင်လက်ရှိတက်နေဒီကလေးတော့သူပါတယ်သူတင်ပေးတာပါတယ်နောက်တစ်ခုကဒီအခုဆိုရင်နောက်တစ်ယောက်တင်ချာတစ်ယောက်ဆိုရင်ဒါဟိုပါဘောဟိုဟိမ့်သန့်အောင်ဆိုတော့သူတို့ဆိုရင်လည်းဒါ
มาในงานโอลิมปิกปอนะคือพีวาร์บีโดออนเนอร์มันชั่นยาตัวนั้นยาวไปชีไอที่อัดยาวบ่เป็นมาตัวทุ่งเนี่ยลุงเงยดีกว่าอารมณ์มีบ่เนาะน่าดีเอาส่วนใหญ่ได้ไหมมีบ่เนาะส่วนใหญ่ตัดเกี่ยวสิ่งชาเส้นวันจ่ายอีกอย่างสิ่งสาดในนั้นคลีดีกว่าอารมณ์มีลุงเนี่ยสูบีโดกูรับวิดีโอเลยคลีดเอาเลยเราบีโดไอวิดีโอเลยกูรับสั่นได้จ้าบ่เนาะชิมยาชิมยาอะไรเลยป่าเลยมีน่าดูขาจ้าเราดีดีเออจูดาบีบีเมกูห้องเนี่ยหายอยู่บ่เออที่คลีดีอะที่อาจีอยู่เนี่ยไปตัวว่าพี่ดาบ่เนาะแล้วมันเลยกูเนี่ยตัวภาษาไม่ชิวส์จูชินแต่เสียมันรู้พี่ไหนนะบ่ไอ้แม่จูชินมันแต่เก่าเลยมาเปียวไอ้ยังจูชินเนี่ยตายแข็งพี่มาไม่หูไอ้แม่กูรู้ช่วยเทนเนี่ยที่เราเล่าอย่างจูชินเนี่ยตายแข็งพี่เดียวจูชินว่าพี่เดียวแล้วมีไอ้แม่กูรู้ไอ้ลูกไม่หูว่าไม่เนี่ยเปียวมันส่วนที่น้าเลยบอกเลยอ่ะบาเลยที่มาอาลูกมาที่เสียอะไรเสียมาเลยไปดูว่าพี่พี่ล็อกไก่มาล็อกไก่ถ้าไม่เนี่ยยากวะเนาะ knowledge ก็บดูมา 100% absorb ลงเลยแต่กว่าเนี่ยมาเอาสาเดินไปเลยเนี่ยมาพาไปเต็มไปพาไปเปล่าเนี่ยมากูเป็นน้าทองไปเลยอพี่ไม่ยากไอ้จังหวะ life มากอะไรแต่ตัวอย่างเราชี้แล้ววะไอ้ได้ไหมกูรู้ว่าที่ lecture ข้างนั้นตัวอย่างปูบีดอง boring พี่ตีพี่ไม่กังดีจังหวะสาเดินมาเต็มยังไงตัวอะไรไม่ยากจังหวะเนี่ยไอ้เราตัวเต็มมีตัวอะไรขาดใจตัวกูไม่ยากเสียดายไงน้องไปเลยตัวยากละก็ช่วยจังหวะงาแต่พี่ทุกคนเสียช่วยจังหวะชี้เสียพี่พี่ไหมแต่ยาสามารถพิจารณา efficiency ที่ยาไม่ยาวไอ้เราไอ้การเปลี่ยนตัวเองไอ้ลูกเนี่ยเป็นแต่นั้นแต่เด็กสุดยอดมาเลยย่อละ efficiency แต่นั้นไอ้เราเชิงแต่เด็กสุดย่อละสามารถพิจารณาดูที่มาสามารถพิจารณาได้ขาดใจไม่ดันพิจารณาเนาะต้องว่าไปพิจารณาชอบเราไปพิจารณาวิสัยไอ้สายเป็นลูกเราจุดชิงเปลี่ยนไอ้มันจุดชิงจะบอกเลยเจ้าเนี่ยเต็มละชอบมาเก้าลงมาหกเก้าเนี่ยเจ้าเฉยมาเก้าเฉยตัวน้าเลยบูรุษอาบาสว่า 100% absorb ลงเลยไอ้เราเจ้ามือตัวเนี่ยจุดชิงทับบอกละจุดชิมมาแล้ว 100% absorb มาแล้วไกด์ตัวทับบอกละเริ่มอยู่เลยบอกกูรู้ว่าดีวิดีโอเรียไอ้ได้ไหมดีวิดีโอเรียดีเจ้าหน้าดีเจ้าหน้าหามันตีอยู่ส่วนตีตัว knowledge gap ชี้น้ำเลยไอ้ gap ก็ชอบไปมันตีจีไรอ๋อเขาด่าไปงั้นเสียมาที่รู้เต็งเงาไปงั้นเปลี่ยนตัวดีอย่างไปไอ้เริ่มอยู่บอกด่าเล่าไปแล้วบอกน่าจะคือไอ้ที่ยี่จีอ่ะปะ foundation มาเนาะถ้าเราแข็งเบี้ยวได้ได้ไหมบอกกูรู้ว่าดีเล่าได้ส่วนดีมีอาสุกูรู้ตัวได้ป่ะส่วนปัตมาเนี่ยปัตมาเนี่ยเรื่องนั้นตัดเดียร์แทนบอกนะคลีปรมาดุริยาตัดยามาคิดซะไม่ชิวเนาะตัดๆๆล่ะเซรันผีเลยอุมาสู้จักบ่ไอ้เจ้าหยังอะกูอะเหมียวเซรันมาเลยเปาะจ๋าอ่ะว่าผิดตัวเลยบ่เนาะจ๋าได้หลูยังมะเลย80กันน้องจ๋าๆอดิกะบ่ซอดาตะกะบ่าลงมาผิดตายังงาบ่ห่ม US มาเลยอะไดแม้ดาดีมาดีมาตึ่มบ่ติบ่เนาะกูโหมา10เล่าနေล่ะเราติดาบ่อเมียนออนี่ล่ะไอ้ตักกะโตยောက်บีซอยังเฉยกันมาป่ายอะเหมียวตินชาโลบ่าโหไอ้เจ้าอินจิเนียริ่งตัดลงไม่ได้หรอกถ้าตัวตรูตรูออนล่ะเลยก้าวล่ะเลยไปเทนแต่มันตักกะโตยောက်ได้คามาดิอินจิเนียริ่งเมเจอร์อยู่เอฟิสิกส์อยู่แล้วมีอยู่ในขาจ่ายตัวอาชีพกันมาป่ายอุซะตีละอาชีพกันนี่ว่าเนาะมาป่ายอะแล้วบาผิดเลยสอดิตะทันๆมากูรู้ว่าอ่ําก็ช่อแก่เราสอบาสอกูว่าเซคันจี้ยามเลยสอเซคันจี้ยามไม่รู้เนาะ6คันจี้ยา4คันแล้วไปจี้ได้อ่ําก็ดาออนว่ะ ABC มาออนไม่ยาแต่อ่ํา40บูอ่ะสาดีว่าล่ะดีๆตัวไปเปี่ยวเลยแต่มันตักกะตัวจ่ายตะเกอินจิเนียริ่งอยู่ไอ้ subject นี่กูก็เปลี่ยนตรงนะแล้วกูว่ากูจ่อแก่ไม่สอบาสอกูจ่อมาที่จ่อแก่ไม่geometry อ่ะกูจ่อแก่ยาออนว่ะตักกะตัวจ่าย engineering เปลี่ยนอยู่ geometry เปลี่ยนตรงนะไอ้ไอ้อีกแค่ๆดิไอ้เจ้าตัวนี่บาเปียวเลยสรอกงาดาไม่ตีอยู่งาหัวมองลงอ่ะตึ่มไม่ตึงเลยอ่ะกูไอ้ foundation เฉยกันไอ้เจ้าเนี่ยบาลงรู้ยาเลยสรอกไอ้โหลวิดีโอนี่เปลี่ยนជីรู้ยาเลยอุบมาโหไอ้ไอ้โหลตัดป่ะไอ้โหลမျိုးเนาะ knowledge gap ကို narrow လုပ်ပေးတာပါကိုတော့အဲ့ဆိုရင်ဒီ application အဓိကဘယ်သူတွေအတွက်ယူရပြီးတော့ထုတ်ခဲ့လက်ရှိကတော့လက်ရှိမှာပါเนาะကိုတော့လက်ရှိမှာတော့ the main focus ကကိုတော့ဟိုဘုနာလို့ပညာရေးပြောင်းလဲလုပ်မယ်ဆိုရင်အများကြီးလုပ်လို့ရတယ်ကိုတော့ဒါပေမဲ့ကိုတော့အများကြီးလုပ်လို့ရတယ်ဆိုတော့ဆိုင်ဒီဗီဒီယိုရိုက်ပြီး content creator ဆိုအများကြီးလုပ်လို့ရတယ်ဒါပေမဲ့ကိုကဒီနိုင်ငံမြန်မာတက်ဆက်ချင်တာဆိုတော့တကယ်တမ်းဒီကလေးတွေပေါ့ဒီ academic ဒီမှာသွားတဲ့ဒီเนาะတကယ်ပညာရေးတဲ့ကလေးတွေပေါ့เนาะဟိုမျိုး continuous education မဟုတ်ဘူးအဲ့တော့ကိုကနေစတာကတော့ဒီ share down ပေါ့ဒီလက်ရှိတင်ယုံဟောင်း share down ပါတယ်ပြီးနောက်ခါကျရင်သူတင်ယုံတက်တွေလာမယ်တင်ယုံတက်တွေကျ grade down ပေါ့เนาะ grade down လာတယ်အဓိကကိုလက်ရှိ focus အထက်တိုင်းပိုင်းအောင်သွားတယ်အထက်တိုင်းပိုင်းထက်တိုင်းပိုင်းမှာကို science subject တွေသွားတယ်သင်ချာ physics chemistry biology အဲ့လေးပါတာအဓိကကူစားပဲပြီးသွားမယ် science ကိုဟုတ်လားဟုတ်ဒီအားဆိုလို့ရှိရင်ဒီ application ကိုပေါ့နော်ဘယ်လို install လုပ်ပြီးအသုံးပြုရမလဲဆိုတော့ကပရိသတ်တွေပြပြပြီးပါအောင်ဟုတ်ဟုတ်ပြီ app ကတော့လွယ်ပါတယ်ဒါက play store ပေါ့နော် play store မှာသွားပြီးတော့ကို android နဲ့ google play store မှာသွားပြီး download လုပ်ပြီးတော့ concept page ဆိုရိုက်ထည့်ရမှာပေါ့နော် conceptx ပေါ့အဲရိုက်ထည့်လိုက်ပြီးတော့ဒါ concept page logo လေးနဲ့ကြာလာပြီး download လုပ်ပြီးသုံးလို့ရတယ်ပေါ့ကြေလို့အဲ့ဒါမှအဆင်မပြေဘူးဆိုတော့ကျွန်တော်တို့ facebook messenger ကနေပြီးတော့ကျွန်တော်တို့ဒီ direct ပေါ့နော် download link ကိုလာပြီး download လုပ်ရပါတယ်อ
อ๋อโอเคป่ะเสี่ยอ่ะส่วนที่ concept 8ป่ะเนาะ the wave channel solution ที่ product ก็ wave channel ส่วนปิ๊บเบลุเสร็จตัวอย่างมาเลยปิ๊บซีนุอนิเนี่ยเอาเบลุนี่ရှိมั้ยเลยสรุปแล้วเปียปิ๊บอ่ะเราด่าก็เสร็จมั้ยส่วนเนาะโหเราอดิก็เราที่ Facebook page ก็นี่ปิ๊บเราเสร็จเลยได้ဒီ concept page ကိုရှာပြီးတော့ C logo လေးနဲ့အပြောင်းလေးပဲအဲအမှလာပြီးတော့ message ကနေပြောပြလို့ရတယ်အဲနောက်တစ်ခုကကျတော့ဒါမှမဟုတ်ဖုန်းနံပါတ်နဲ့ဆက်သက်ပြီးပြောလို့ရတယ်ပေါ့နော်အဓိကကျွန်တော်တို့ဖုန်းကတော့3900-2400-3000ပေါ့ဒါတော့ပုံမှန်လုံးနေကြဖုန်းပေါ့အဲဈေးကတော့ကျွန်တော်တို့ကအခုတက်တာပါလေတစ်နှစ်လုံးမှကျွန်တော်တို့ဒီအားလုံး subscribe လုပ်မယ်ဆိုရင်19900ကျပ်ပဲကျတယ်19900ဆိုကျွန်တော် share လာတက်မယ်ဆိုရင်ပဲ1900ကျော်လောက်ပဲရှိရလေ1900ဟုတ်တယ်မလား1990ဘာလောက်ကြာမှာအဲ့တော့အများကြီးတက်တာပါပဲဒါဒီဘန်တက်နိုင်တယ်ပေါ့အော်ဒီအဲ့ဆိုဒီ application ထဲမှာကအဓိကဒီ10တန်းနေအတွက်ပဲပေါ့အဲဟုတ်တယ်10တန်းနဲ့လာမဲ့ grade တန်းပေါ့ဟုတ်ကဲ့9တန်းတက်မဲ့လူတွေပေါ့နော်အခု grade တန်းတက်ကြတာပေါ့ဟုတ်ကဲ့အဲ့ထက်မှာဒီဘယ်ဘာသာတွေပါမလဲဆိုတာလည်းပြောပြပေးပါဟုတ်အဲ့ဟို10တန်းမှာဆိုရင်တော့ဦးနာကိုပြောတဲ့ science subject ကိုသင်ချာ physics chemistry biology လေးပါသားဒါသင်ရုံးဟောင်းပေါ့လေးပါသား science ပဲgrade 10မှာဆိုရင်တော့စနစ်တည်းတင်ရောမှာဆိုရင်လက်ရှိမှာတော့ကိုကသင်ချာ physics နဲ့ biology ပါတယ် biology သုံးပါတာပါဒါပေမဲ့အခု chemistry ရအောင်လုပ်နေတယ်ဒါပေမဲ့ chemistry ကကိုနည်းနည်းတော့နောက်ကျဖို့တော့ရှိတယ်နောက်ကျဖို့ဆိုကြပါလို့ September လောက်မှဖြင်းဖြစ်နိုင်တယ် August လောက်မှဖြင်းဖြစ်တယ်အဲ့လောက်ပါအောင်ရမှာပေါ့ဟုတ်ကဲ့ပါဆရာဒီ online ကတင်တာဆိုတော့ဒီအဖေအထက်တည်းကသင်ချာမှုစနစ်ကဘယ်လိုပုံစံမျိုးဖြစ်မလဲဆရာအသင်ချာမှုစနစ်ကဘယ်လိုဖြစ်လဲဆိုတော့ဟို video နဲ့ပေါ့နော်ရှင်းပြတဲ့ပုံမှာဖြစ်နေတာဒါကတော့ဦး covid ကာလမှာတော့မများလဲမြင်နေပြုတ်ထင်တယ်ဒါပေမဲ့တယောက်တယောက်စာသင်တဲ့ပုံစံနှောင်းတော့မတူဘူးပေါ့เนาะဥပမာပြောမယ်ဆိုရင် online သင်တယ်သင်တယ်ဆိုရင်လူတွေအများစုကဟိုပုံစံအများကြီးရှိတာပေါ့ကိုဟိုလူနဲ့ပါပြီးသင်တာရှိတယ်ချို့ကြတော့လည်းလူနဲ့ပါပွားနဲ့သင်တာရှိအမျိုးမျိုးပဲပေါ့เนาะအဓိကအကွာဘာမြင်လဲဆိုတော့တစ်ချက်အရေးကြီးဆုံးကဒီကိုယ့်ရဲ့သုံးတဲ့လူကို information absorb လုပ်နိုင်မှုပဲသူလိုချင်တာသူရောက်ဝိုင်းပြီးပါပြီလေအဓိကအကွာမြင်တာအဲ့ဒါပေါ့เนาะဆိုတော့အဲ့ဒါကိုဦးစားပေးပြီးလုပ်တာပေါ့ကိုတို့အမျိုးမျိုး test လုပ်ပြီးတော့အဲ့တော့ video လေးရှိတယ်ကိုရနေလက်ရှိမှာနောက်ပိုင်းဆိုပထမတော့လူနဲ့တင်တယ်လူနဲ့တင်တာလည်းပါတယ်ဒီ screen မှာရေးပြီးတော့တင်တာလည်းပါတယ်အမျိုးမျိုးပေါ့နော်တယောက်တယောက်ဆရာဝတ်မှုတည်တာပေါ့ biology ဆိုရင်တော့ powerpoint ပုံစံဖြစ်နေတော့တော်ဖတ်ပြတယ်သူအများပြောပြတယ်ဟိုတင်ချာဆိုရင်ကိုရတွတ်ပြရတာပေါ့အဲကြောင့် screen မှာတွတ်ပြရရှိတယ်လူနဲ့တွတ်ပြရတာရှိတယ်ဟိုအမျိုးမျိုးပေါ့မတူကြဘူးပေါ့အဲ့တော့အဓိကတော့ဒီနောက်ဆုံးကတော့ဒီသုံးတဲ့ကြည့်တဲ့ user မှာသူလိုချင်တဲ့ information ရဖို့အတွက်ကိုအဓိကထားပြီးလုပ်ပေးထားတာပေါ့โอเคပါဆရာဟုတ်အခုဆိုလို့ရှိရင်ဒီညီမတို့မြန်မာနိုင်ငံမှာပေါ့ဒီ online learning စနစ်ကဒါဟိုအရင်တော့လည်းတိတ်မရှိခဲ့ဘူးဒါအခုမှစရမှလို့ပြောလို့ရတယ်ပေါ့နော်အဲ့တော့လည်းဒါစိန်ခေါ်မှုတစ်ခုလို့လည်းပြောလို့ရတယ်အဲ့တော့ဒီ concept 8 application ကိုသုံးတဲ့အခါမှာဒီသုံးဆွဲသူတွေတော့ပေါ့ဘယ်လောက်ထိအကျိုးတွေဖြစ်မလဲလို့အကိုအနေနဲ့မျှော်လင့်ထားလို့ရှင်သုံးနိုင်ရင်သုံးနိုင်တဲ့လောက်မှမဟုတ်တည်တယ်ဒါသူ့ရဲ့လူပေါ်မဟုတ်တည်တယ်ပေါ့ဟောသူ့ရဲ့သူဒီသုံးတဲ့ကလေးပေါ့လူငယ်ပေါ့ပြောမယ်ဆိုမိဘတော့ဝယ်ပေးမှာပေါ့အဲ့တော့ဟိုဘာဖြစ်လို့လို့ပြောလဲလို့ဆိုရင်ဆိုရပါလို့ဥပမာအခုဒါဆရာတင်ထားတယ် physics ဆိုရင်ကိုယ်ဆရာကြီးပေါ့နော်တော်တော်တော်ပါတယ်ဆရာဆိုလဲစာသင်တဲ့ပေါင်း42နှစ်ရှိကျော်ပါပြီပြီးရင်တကယ်တမ်းနာမည်ကြီးတယ်သူသူတပိတ်လည်းအများကြီးရှိတယ်သူဆိုရင်ရှင်းပြထားတာဆိုတော့ရှင်းလဲရှင်းပြတယ်တခုချင်းစီကိုဒီ physics မှာ chapter တခုချင်း section တခုချင်းစီကိုပြီးွားရင်ဒီပုံစံတွေဆိုရင်သူကတပုတ်ချင်းတော့ပြထားတယ်တော်မမြအောင်လေကလေးကြီး70မှာပါမယ်အခုကဘယ်လိုတော့မြင်လဲဆိုတော့ဟောလားဆရာအဲ့လောက်တော့ပြပြီအဲ့လောက်လောက်ထားရမှာပါပဲဒီဒီကလေးတွေကဒီဟာကြည့်အောင်နဲ့နေဂုံးထွက်နိုင်တယ်လို့ရောက်ကြည့်ပြီးနားလဲအောင်လုပ်ပြီးနားလဲတယ်ဆိုရင်ပေါ့နော်တော့ကြည့်ပြီးတော့ဒီပုံစံလေးလိုက်တက်သွားလိုက်လုပ်ပိုင်းခုံးထွက်နိုင်တယ်အဲ့လောက်ထိပေါ့နော်အကျိုးရှိနိုင်တယ်ပေါ့ဘောတော့မြင်လာဒါပေမဲ့လည်းဟိုပြောမယ်ဆိုရင်နည်းနည်းတော့ခတ်တာပေါ့နော်ကျူရှင်ကတော့လုံးဝမှာပဲပေါ့ဒီပြင်ဆရာကတော့ဒါညှိပြီးလုပ်လို့ရတာပေါ့ဒီဆရာနဲ့ဒီဗီဒီယိုနဲ့ဒီမှာပြန်ကြည့်မယ် knowledge gap ကိုသူ narrow လုပ်မယ်မသိရင်ဆရာကိုမေးမယ်အဲ့လိုမျိုးသွားလို့ရတာပေါ့ဟဲ့အဲ့ဆိုဒီ application ရောဒါ internet နဲ့ပဲသုံးရမှာပေါ့နော်internet လက်ရှိက internet သုံးရတာပေါ့နော်လက်ရှိမှာဒါပေမဲ့လည်းဘယ်လိုဖြစ်လဲဆိုတော့အခုတော့ download function ပါတယ်ဟုတ်ကဲ့ download function ပါတော့ internet မရှိတဲ့နေရာတွေအဆင်မပြေတဲ့နေရာတွေဆိုတော့ download လုပ်ပြီးတော့ဒီ video file နဲ့အားလုံး app ထဲမှာ download ပြီးကြည့်လို့ရတယ်အဲ့တော့ internet မလိုတော့ဘူး internet ဖွင့်ရမလို့ပဲ download ပြီးွားမှာပေါ့နော်မလုပ်ရှင်တော့ကြည့်ရတာပေါ့ဟုတ်တယ်အဲ့လိုမျိုးတော့ရရင်မှာတကယ်လို့ဒီ internet မရတဲ့နေရာတွေကြာလို့ရှင်တော့ဒီနည်းနဲ့သွားအောင်မှာပေါ့နော်အဲဟုတ်တယ် internet မရတဲ့နေရာတွေမှာအဲ့ဒီနဲ့သွားလို့ရနောက်တစ်ခုကကျတော့လုံးဝ internet မရဘူးလုံးဝမရှိဘူးဖြစ်နိုင်တယ်ဒါမှမဟုတ်လည်းကိုကနေပြောsquin size ကြီးကြီးနဲ့ကြီးကျင်နေဆိုတော့အခုတော့အခုဒီဂျွန်လာဒုတက်ဘက်လောက်မှာအခု tablet တွေရှိတယ်စပြီးထုတ်နေပြီပေါ့နော်အ tablet ရှိတယ် tablet ကဆယ်လက်မှာပေါ့နော်ဆယ်လက်မှာ tablet ဟိုပြမဒီဒီဒီဈေးဆိုရင်ဈေးကြီးတယ်ဟိုနှစ်သိန်းနီးပါးလောက်ကြာတယ်အခုတော့တော့ဒါဟိုအခု app အပါ video ထောင်းလောက်အကုန်ပြီးဒီ video file နဲ့အကုန်ပေါ့နော် video file အားလုံးဆိုရင်အားလုံးရှိမှာပေါ့ခဏ800လောက်ရှိမှာအဲ့ဒါအားလုံးအပါပေါ့နော်ဒီတွက်ပြရတယ်ဘာလို့ဒီ subject တွေအကုန်လုံး download လုပ်ထားပြီးတော့ကို tablet တွေပေါ့ခင်ရောက်လိုက်ပို့ပေးမယ်။မရှိဘူး။ကိုတို့ concept based design တွေပဲထုတ်ထားတာပေါ့
อะไรแบบนี้อาจจะเราอารมณ์มาแต่ติงแต่ตองเนี่ยกูร้องกูยาให้เราไปจ่ายเลยแบบนี้จะตัดเราบ่ตัวเราว่าวิดีโอจีบูดอะไรไปสูรอโอ้รามดูไว้สิเราเกมโซโล่ไม่เอาบ่เข้าหน้าบ่เกมโซโล่ไม่เอาแต่คลิปวิดีโอจีบูดอะไรก็ลงมาเส้นบีเลยเกิดการตัดดูเกิดการไปสิโอเคไปสิสรุปสิทั้งสองนี่เนี่ยกูนี่เนี่ยประเทศเดียวบางอย่างพิเศษไปแล้วเพียงจริงเลยใช่เสียเนี่ยพัฒนาไปแล้วเนี่ยเป็นเพียงจริงเลยวะเนาะแต่กูไม่ไม่ว่าเราติงชาส่วนกูน่าเลยบ่กูว่าดีเสียอะไรหูดีมาเต้นท่าเสียอะไรวะอามาขนาดเด็กแต่เด็กเสียอะไรวะแต่เด็กแต่เด็กเสียอะไรกูว่าเปลี่ยนบีร์อ่ะถ้าเปลี่ยนเต้นบีท่าละวะแล้วติงชาส่วนกูปาร์เลยปีนั้นกูว่าที่กูน่าลุงเอลี่ปาร์เลยเนาะเด็กแต่เด็กลุงเอลี่วะแล้วก็ฟิสิกส์ส่วนด่าเสียอู่เอาเมียมตัวปาร์เลยถ้าดูแลที่มาวะไม่เอาที่ฟิสิกส์มาส่วนเนาะตัวเด็กไปมีอะไรสิปาร์เลยแล้วเราต้องขายจารอดีเคมีสตรีเคมีสตรีส่วนเนาะตัวเราดูแลเราไม่ดีอยู่เพราะกูหนีไปวะเนาะตัวเราเลชิมี US มาจ้องปีต่อไปไม่จานะคู่เนี่ยบอกเลยบาไมโครไซน์เนี่ยแลบไซน์ส์บาโลจีไม่จานะฟิสิกส์เคมีสตรีไม่จานะคู่เนี่ยตัวเราปรับว่าบาไบโอไม่เข้าตัวเคมีสตรีเปลี่ยนเต็มไปทาร์เลยเปลี่ยนไปแล้วเลิกไปทาร์เลยไอ้เราเนาะบาโลจีจ้าเรากูเลชิดีเดมาตะเกียร์โตได้เสียอะไรไปวะเนาะอันนั้นลุงเองกูเสียมาเลยเนี่ยปองมีเลิกทาร์ไอ้เราอารมณ์ว่าดีเสียอะไรโปรไฟล์เนี่ยเลยจะโน้ตแอปเข้ามาจีรู้ยังไงครับเนี่ยแอปเข้ามาตัวจริงไปดูเต็นเลยไปดูสวาเลยก็เลี้ยงเราอย่างนี้ไอ้เราสิกชายงจีอาบาร์ได้เลยยินดีค่ะแล้วก็นักท่องเที่ยวเนาะถ้าเราจะเนาะยินดีครับเพราะยินดีครับเราที่มีมาในงานบิดูบิดาเรื่องอะไรบ้างอะไรปีนี้จะพาสิอะไรอะไรสุดดาวมีสิโอเคว่าเสียโอเคที่สุดยังไงที่มาเนาะเสียโอเคที่สุดโอเคว่าเสียที่นี่มาสรุปเช่นเนาะถ้าคอนเซ็ปต์ไอ้การนี้พี่รอถ้าออนไลน์งานนี้สาธิตเราอย่างว่าแอปพลิเคชันที่คุยจังก็ถ้าเสียเนี่ยส่วนนี้เปียบๆไปตัวเป็นพี่ปาร์เลยถ้าประเทศที่อารมณ์เลยที่แอปพลิเคชันเนี่ยพัฒนาพี่รอจังอย่างนี้ก็ลองพี่ๆส่งที่ชิดตัวเลยไม่รู้ย้อนเลยพี่ปาร์เลยเราประเทศที่อารมณ์เว้ยไอ้มาเนี่ยเนี่ยECC เนี่ยเว้ยถ้าปีนี้เราเต็มที่มาสิลูกสุดท้ายเนี่ยที่นี่เซเว่นสตูดิโอซีซีอันนี้พี่รอนักสไลด์ปาร์เลยเช่น